မင်္ဂလာပါရှင် Agility English မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျမတို့ဒီ Unit 5မှာလေ့လာမယ့် topic ကတော့ Daily Activities ပဲဖြစ်ပါတယ်အဲ့တော့ကျမတို့နေ့စဉ်မှာဘာတွေလုပ်လေ့ရှိလဲဆိုတာကိုပြောတဲ့ပုံစံလေးတွေကိုလေ့လာသွားပါမယ်ဘယ်အချိန်မှာဘာတွေလုပ်လေ့ရှိလဲပေါ့နော်ဒီလိုပုံစံလေးတွေပြောလို့ရအောင်လို့ကျမတို့အချိန်ပြောတဲ့ပုံစံကိုအရင်ဦးဆုံးလေ့လာပါမယ်အဲ့တော့ခုဒီ lesson မှာအချိန်ပြောတဲ့ပုံစံကိုလေ့လာကြတာပေါ့နော်ဘယ်အချိန်ရှိပြီလဲဆိုတာကို what time is it okay ဒီပုံစံလေးနဲ့မေးလေးရှိပါတယ် what time is it okay is it ဆိုပြီးတော့ခွဲပြီးတော့ပြောလေးမရှိဘူးเนาะ is it okay ဒီလိုမျိုးလေးဆက်ပြီးတော့ပြောလေးရှိတယ် okay အရှိရာ is က z အတန်နဲ့ဆုံးတာเนาะဒါကြောင့် is it okay အတူတူလိုက်ပြောကြည့်เนาะ what time is itဒါကိုပြန်ဖြေလို့ရတဲ့ပုံစံက the time is ပြီးတော့အချိန်ပေါ့ okay the time is အချိန်ဒါပေမဲ့များသောအားဖြင့် it is အချိန် okay ဒီလိုပုံစံနဲ့ပြောလို့ရှိရဲ it is အချိန်ဒါပေမဲ့စကားပြောတဲ့အခါမှာထုံးစံအတိုင်း contraction သုံးပြီးတော့ပြောလို့ရှိတယ် it's အချိန်okay အဲ့ဒီတော့တနာရီဆိုလို့ရှိရင် it's 1 o'clock okay ဒီလိုအချိန်အတိတွေပြောမယ်ဆိုလို့ရှိရင် o'clock နဲ့သုံးလေးရှိပါတယ် okay o'clock အဲ့တော့တနာရီဆိုရင်1 o'clock နှစ်နာရီဆိုရင်2 o'clock 3နာရီဆိုရင်3 o'clock okay စသဖြင့်ပေါ့နော်အချိန်အတိတွေကို o'clock နဲ့ပြောလို့ရပါတယ်တနာရီ1 minute ဆိုလို့ရှိရင်101 okay တနာရီ2 minute ဆိုလို့ရှိရင်102ဒီလို1 minute ကနေပြီးတော့9 minute ထိဆိုလို့ရှိရင်1 minute to 9 minutes ကအရှိမ O လေးခံပြီးတော့ပြောလေးရှိတယ် minute ရဲ့အရှိမ okay 101 102တနာရီ3 minute ဆိုရင်103 okay 104 105 106 107 108 109 okay တနာရီနဲ့7 minute ဆိုလို့ရှိရင်110 right 7 minute ဆိုရင်111တနာရီ15ဆိုလို့ရှိရင်115 131 151 okay 159စသဖြင့်ဒီလိုမျိုးအချိန်တွေကိုပြောလို့ရပါတယ်တနာရီ15ဆိုလို့ရှိရင်115ဒီလိုပြောလို့ရတယ်လို့ a quarter past 1လို့လည်းပြောလို့ရပါတယ် quarter ဆိုတာကဒါ4ပုံတစ်ပုံ right အဲ့တော့တနာရီရဲ့4ပုံတစ်ပုံက15 minute 15 minutes ပေါ့ a quarter past 1 past ဆိုတာကဒါကျော်သွားတာကျော်လွန်သွားတာပေါ့a quarter past 1ဆိုတော့တနာရီထိုးပြီးလို့15 minute ဆိုတဲ့သဘောပေါ့ okay a quarter past 1 quarter ဆိုတာကတော့ဒါ American pronunciation ပေါ့နော် quarter British လို့ကတော့ quarter okay ကွာတာမဟုတ်ဘူးเนาะအတူတူလိုက်ပြောကြည့်ပါအောင် American pronunciation က quarter British က quarter okay အဲ့တော့တနာရီထိုးပြီးလို့15 minute ရှိပါပြီဆိုရင် it's a quarter past 1သို့မဟုတ် US မှာကafter နဲ့လည်းပြောလေးရှိတယ် past အစားမှာ okay a quarter after 1လို့လည်းပြောလေးရှိပါတယ် US မှာ right US က past ကို after ကိုသုံးလေးရှိတယ် after ဆိုတာလည်းဒါကျော်သွားတယ်ဆိုတဲ့အဓိပ္ပာယ်ပါပဲ okay အဲ့ဒီတော့ it's a quarter past 1သို့မဟုတ် it's a quarter after 1ဒီလိုပြောလို့ရပါတယ်ဒါမဲ့စကားပြောတဲ့အခါမှာတချို့တွေကဒီအရှိက A ပေါ့နော်ဆိုတာကိုဖြောက်ပြီးတော့ပြောလေးရှိကြတယ် okay it's quarter past 1 it's quarter after 1ဒီလိုလည်းပြောလေးရှိကြပါတယ်115လို့ပြောတာကတော့ဒါပို့ပြီးတော့လွယ်တာပေါ့နော်ဒါပေမဲ့ professional setting တွေမှာကြတော့အရှည်ပုံစံနဲ့ပြောတာပို့ပြီးတော့ smart ကြတာပေါ့
Okay အဲ့တော့အရှိပုံစံလေးကိုလည်းလေ့ကျင့်လိုက်ရအောင်အတူတူလိုက်ပြောကြည့်နော်တနာရီထိုးပြီးလို့15မိနစ်ဆိုတာကို it's a quarter past 1သို့မဟုတ် it's a quarter after 1ပြန်ပြောကြည့်နော်တနာရီခွဲဆိုလို့ရှိရင်1:30ဒီလိုပြောလို့ရတယ်လို့ half past 1ဒီလိုလည်းပြောလို့ရပါတယ် half ဆိုတာကတော့ဒါတဝက်ပေါ့နော်တနာရီရဲ့တဝက်ကဒါမိနစ်30 minutes right အဲ့တော့ half past 1လို့ပြောလို့ရပါတယ် it's half past 1 okay တူတူလိုက်ပြောကြည့်နော်တနာရီခွဲကို it's half past 1တနာရီ45ကို1:45ဒီလိုပြောလို့ရတယ်လို့ a quarter to 2ဒီလိုပြောလို့လည်းရပါတယ်2ဆိုတာကတော့သို့ပေါ့နော်2ဆိုတာကတော့2နာရီသို့ပေါ့ပြောရမယ်ဆိုလို့ရှိရင်2နာရီထိုးဖို့15မိနစ်ဆိုတဲ့အဓိပ္ပာယ်ပါပဲ okay a quarter to 2 okay a quarter to 2ဒီလိုပြောလို့ရပါတယ် it's a quarter to 2သို့မဟုတ် a ကိုဖျောက်ပြီးတော့ it's quarter to 2ဒီလိုလေးလည်းပြောလို့ရပါတယ်အတူတူလိုက်ပြောကြည့်နော် it's a quarter to 2တခြားမိနစ်တွေနဲ့ရော past after 2ကိုသုံးလို့ရလားဆိုတော့ရပါတယ် okay ဥပမာ9နာရီ10မိနစ် 5:10 ဆိုလို့ရှိရင်10 past 5 okay သို့မဟုတ်10 after 5 right ဒီလိုပြောလို့ရပါတယ်9နာရီ40ဆိုလို့ရှိရင်20 to 6 okay 6နာရီထိုးဖို့မိနစ်20ပေါ့9နာရီ40ဆိုတာ right 20 to 6ဒီလိုပြောလို့ရပါတယ်ဒါပေမဲ့အပြောနည်းပါတယ်များသောအားဖြင့်5:10သို့မဟုတ်5:40ဒီလိုပဲအပြောများပါတယ် okay ည12နာရီကနေမနက်7နာရီ59မိနစ်ထိက antemeridian အချိန်လို့သတ်မှတ်ပါတယ် okay antemeridian ဆိုတာကမွန်းတက်ပေါ့နော်နေ့လယ်12နာရီပေါ့မွန်းတက်မတိုင်ခင်အချိန်လို့အဓိပ္ပာယ်ရပါတယ် okay ဒါကတော့ Latin English ပေါ့ဒီအရှိကိုမှတ်ထားဖို့တော့မလိုပါဘူး okay ဒါ knowledge အနေနဲ့ပြောပြတာပါ antemeridian သူ့ရဲ့အတူက AM okay AM အဲ့တော့မနက်6နာရီဆိုလို့ရှိရင်6 AM okay 9နာရီမနက်9နာရီဆိုလို့ရှိရင်9 AM မနက်7နာရီဆိုလို့ရှိရင်11 AM okay it's 11 AM စသဖြင့်ပြောလို့ရပါတယ် okay မွန်းတဲ့12နာရီကနေပြီးတော့ည7နာရီ59မိနစ်ထိအချိန်ကို post meridian အချိန်လို့သတ်မှတ်ပါတယ် okay post meridian ဆိုတာကဒါမွန်းလွဲပိုင်းပေါ့နော်မွန်းတဲ့နောက်ပိုင်းပေါ့ okay မွန်းလွဲပိုင်းနောက်ပိုင်းလို့အဓိပ္ပာယ်ရပါတယ် okay ဒါကလည်း Latin English ပါပဲသူ့ရဲ့အတူကောက်ကတော့ PM ပေါ့နော်အဲ့ဒီတော့ညနေ4နာရီဆိုလို့ရှိရင်4 PM okay ည8နာရီဆိုလို့ရှိရင်8 PM ည10နာရီဆိုလို့ရှိရင်10 PM it's 10 PM စသဖြင့်ဒီလိုပြောလို့ရပါတယ် time of the day vocabulary ပါတခါတည်းကြည့်လိုက်ကြရအောင် okay အတူတူလိုက်ပြောကြည့်နော်နေ့ဆိုလို့ရှိရင် day okay day မဟုတ်ဘူးเนาะ day yeah ဆိုတဲ့အတန်လေးပါတယ် okay အဆုံးမှာ day ညဆိုလို့ရှိရင် night အာယုံဦးဆိုလို့ရှိရင် dawn မနက်ဆိုလို့ရှိရင် morning မွန်းတဲ့ဆိုရင် noon နေ့လယ်အချိန်ဆိုရင် afternoon ညနေဆိုရင် evening okay evening မဟုတ်ဘူးเนาะ evening လိုက်ပြောကြည့်နော် evening In this lesson, we've looked at how to tell the time.
In our next lesson, we'll look at vocabulary on daily activities. See you later.